အားလုံးပဲမင်္ဂလာပါစုကတ်ဘက်ဘက်ကနေပြီးတော့ပြန်နေကြဆိုပါတယ်အခုလိုလျှက်လိုက်ထားတဲ့ landscape video ကိုဒီလိုမျိုး portrait video ဘယ်လိုမျိုးပြောင်းမလဲနောက်က background ဘယ်လိုမျိုးထည့်မလဲဆိုတာကိုဒီ video မှာပြောပြပေးသွားပါမယ်အခုမြင်နေရတဲ့ video landscape video ratio အနေနဲ့ဆိုရင် 60:9 ratio လို့ခေါ်ပါတယ်။များတော့အပြင် YouTube video တွေမှာတွေ့ရလေရှိပါတယ်။ခုကြည့်နေတဲ့ကျွန်တော်ရဲ့ video ကလည်း 60:9 ratio နဲ့ရိုက်ထားတဲ့ landscape video မျိုးစားဖြစ်ပါတယ်။ဒါကတော့ portrait video 9:16 ratio လို့ခေါ်တယ်။ခုနက landscape video နဲ့ ratio ပြောင်းပြန်ပေါ့နော်။ဒီ portrait ratio video တွေကို TikTok နဲ့ YouTube short တွေမှာတွေ့ရပါတယ်။အလွယ်ပြောရရင်အလျားလိုက် video ဆိုရင် landscape video အခုလိုထော်လိုက် video ဆိုရင် portrait video ဒါဆိုရှင်းမယ်ထင်ပါတယ်အခုမြင်နေရတဲ့ landscape video ကိုကျွန်တော်တို့ TikTok နဲ့ short မှာတင်ဖို့အတွက် portrait video ratio ဘယ်လိုမျိုးပြောင်းအောင်လဲဆိုတာကိုမပြောပြခင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးပါဦးကျေးဇူးတင်ပါတယ် okay ဒါဆိုကျွန်တော်တို့ tutorial လေးစမယ်ဒါတော့သူ့ရဲ့ original landscape video ratio ဖြစ်ပါတယ် 60:9 ratio ပါဒီ video ကိုကျွန်တော်တို့က TikTok မှာတင်ဖို့အတွက် portrait ratio ပြောင်းမယ် 9:16 ratio ဘယ်လိုပြောင်းမလဲဆိုတော့ကျွန်တော်တို့ဒီအောက်က button လေးကိုဘယ်ဘက်ကိုဆွဲလိုက် format ဆိုတာတွေ့လိမ့်မယ် format ကိုတစ်ချက်နှိပ်မယ်ဒီနေရာမှာရွေးချယ်စရာ ratio တွေအများကြီးတွေ့ပါလိမ့်မယ်ကျွန်တော်တို့က portrait video ratio လုံးမှာဖြစ်တဲ့အတွက် 9:16 ကိုရေးလိုက်ပါမယ်အဲ့ဒီအခါ video ရဲ့အပေါ်နဲ့အောက်မှာ black background တွေပေါ်လာတာတွေ့ရပါလိမ့်မယ်ဒီအချိန်တွေမှာအပေါ်နဲ့အောက်မှာရှိနေတဲ့အနက်ရောင်တွေနေရာမှာဖြည့်ဖို့အတွက်နီလန်2မျိုးရှိတယ်ပထမနီလန်တစ်ခုက zone ဆွဲပြီးတော့ဖြည့်တဲ့နီးနောက်တစ်နီးကတော့ background အစားထိုးတဲ့နီးပေါ့ okay အဲ့တော့ number 1နီးလန်ကိုပြောပြမယ်ကျွန်တော်ရဲ့ video ကိုထောက်မယ်ခုလိုလက်နဲ့ချောင်းနဲ့ဆွဲပြီး screen ကိုဖြည့်လို့ရတယ်ကိုလိုချင်တော့ဘေးဘက်ညာကိုလည်း adjust လုပ်လိုက်လို့ရတယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ portrait video ratio ရပြီအဲ့ဒါလို့ဆွဲချက်လိုက်တဲ့အတွက်ဘေးဘက်ညာက video မြင်ကွင်းတွေကိုကျွန်တော်တို့ဆုံးရှုံးမှာဖြစ်ပါတယ်ပြီးတော့ zone ဆွဲလိုက်တာဖြစ်တဲ့အတွက် video resolution ကလည်းအနည်းငယ်ကြာအောင်မှာဖြစ်ပါတယ်နံပါတ်1နီလန်ကတော့ကျွန်တော်တို့နောက်ခံ background အစားထိုးတဲ့နီလန်ဖြစ်ပါတယ်ခုနအတိုင်းပဲကျွန်တော်တို့ရဲ့ video format ကိုအရင်ဆုံး portrait video format ဖြစ်တဲ့ 9:16 ကိုရင်ပြောင်းမယ်ကျွန်တော်ဘယ်ဘက်ကိုဆွဲမယ် format ကိုရွေးမယ် 9:16 ကိုနှိပ်မယ်okay ဒီတစ်ခါကတော့ကျွန်တော်တို့အပေါ်နဲ့အောက်မှာရှိတဲ့ black background တွေကနေမှကျွန်တော်တို့အစားထိုးမယ်ဒီကောင်ကတော့ကောင်းတာတစ်ခုကကျွန်တော်တို့ရဲ့ video ရဲ့မြင်ကွင်းတွေကိုတစ်ခုမှမဆုံးရှုံးဘူးပြီးတော့ video resolution ကလည်းမကျပါဘူးအဲ့တော့ကျွန်တော်တို့အပေါ်နဲ့အောက်မှာရှိတဲ့ background တွေကနေမှကျွန်တော်တို့အစားထိုးမယ်အဲ့တော့ကျွန်တော်တို့ဒီမှာမြှားလေးနဲ့ပြန်ထွက်မယ် format ရဲ့ဘေးမှာပဲ canvas ဆိုတာရှိတယ်အဲ့ကောင်တစ်ချက်နဲ့တိုင်မယ်ဒီနေရာမှာကျွန်တော်တို့ background အစားထိုးဖို့အတွက်ရွေးချယ်စရာ၃ခုရှိတယ် color background blur ပထမဆုံးတစ်ခု color ကတော့အခုမြင်နေရတဲ့အပေါ်နဲ့အောက်မှာရှိတဲ့ black background တွေကနေမှကျွန်တော်တို့စိတ်ကြိုက် color တွေကိုအစားထိုးလို့ရမှာဖြစ်ပါတယ်ကျွန်တော်ဒီမှာကိုလိုချင်တဲ့ color ကိုအစားထိုးလို့ရပါတယ်ဒီနေရာမှာ color တွေအများကြီးရှိပါတယ် okay ကျွန်တော်တို့ကကြိုက်တဲ့ color ရွေးပြီးဆိုရင်အမှန်ချင်းနဲ့လေပါဒါကတော့ color အစားထိုးရနည်းဖြစ်ပါတယ်နောက်တစ်ခုကတော့ background မှာလည်းသူ့မှာရွေးချယ်စရာ background တွေအများကြီးရှိပါတယ်ကိုစိတ်ကြိုက်ပုံကိုလည်းနောက်က background ထားလို့ရပါတယ်ဒီရှေ့ဆုံးက image ပုံလေးနှိပ်ပြီးတော့ကိုဖုန်းရဲ့ gallery မှာရှိတဲ့ကြိုက်တဲ့ပုံကိုနောက်ခံထားလို့ရပါတယ် okay ဒါကတော့နောက်ခံ background ထည့်ရနည်းဖြစ်ပါတယ်နောက်တစ်ခု blur ကတော့ကိုယ့်ရဲ့ video တိုင်းကိုပဲနောက်ခံ blur လေးလုပ်ပေးလိုက်တာပါသူ့မှာအဆင့်၄ဆင့်ရှိတယ်နောက်ဆုံးအဆင့်ကတော့အဝါဆုံးအဆင့်ဖြစ်ပါတယ်ဒီအပေါ်က blur နေရာလေးမှာကျွန်တော်တို့ video title လေးတွေလည်းကျွန်တော်တို့ထိုးလို့ရမယ်တော့ video title လေးထိုးဖို့အတွက်ကကျွန်တော်တို့အမှန်ချစ်လေးပြန်နှိပ်လိုက်မယ်ပြန်ထွက်မယ် text ကိုနှိပ်မယ် text A ကျွန်တော်တို့ကြိုက်တဲ့စာလေးတွေရေးပြီးတော့ကျွန်တော်ဒီမှာအရောင်လေးပြောင်းလို့ရတယ်ဒီမှာ font မှာကျွန်တော်တို့ font လေးပြောင်းလို့ရတယ်ဒီပေါ်လေးမှာကျွန်တော်တို့စာလေးထိုးလို့ရတယ်ပေါ့နော်သူ့ရဲ့အားသာချက်ကတော့
ပြီးရင်ကျွန်တော်တို့ဒီမှာ animation ထည့်လို့ရတယ်ခေကျွန်တော်တို့ကအဆုံးထိထားခြင်းနဲ့ဆိုရင်ဒီကောင်လေးကိုဆွဲပေးလိုက်အဆုံးထိနောက်ကကက်ကက် logo ဖြောက်လိုက်မယ် delete okay ရပြီဆိုရင်ကျွန်တော်ဒီမှာ export ထုတ်လိုက်ပါမယ်အဆင်ပြေမယ်လို့မျှော်လင့်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်